นี่ยแลคู่ซาเนี่ยจาบิเลยแม่ไอ้กองมาดิต้วยอ่ะตาจาดิชูยอชูไม่จาบามะล่ะไม่ตีชูแล้วมีพี่แล้วโทรมาเลยโหลไม่อ่ะดิปะสันล่ะไม่ใช่อ่ะกะเลียชูเว้ยเนาะทีนี้เนี่ยม้วยล่ะกะเลียก็ทุกข์อย่างมาน่ะกูเสพเป็ดนี่บีล่ะยังไม่เป็ดป่าวกูเนี่ยบาบิโลเสพเป็ดอ่ะมากูเนี่ยนั้นน่ะต้วยล่ะจาบีเลยอะกูอ่ะคุรีนั้นโหนัดทําอยู่ไหนได้อยู่ดินั้นกูเสพเป็ดนี่มาซุรุบาเสพเป็ดป่าวกูเนี่ยตะนี้เนี่ยก็ขึ้นลามาบ่เห็นป่ะเนี่ยไอ้กองมาดิต้วยอ่ะตาจาดิอยู่ย่ออยู่ไม่จาบามะล่ะไม่ตีอยู่แล้วมีพี่แล้วโทรมาเอ๊ะไอ้กองหมูเจียอ่ะเลยอดีตอยู่มันไม่เทมาวะบาบิเลกูดีนี่ชิกกูละทันไหนมีดิမင်းလာမကောင်းလေးပဲနဲ့ကိုလက်မှတ်ပဲထိုးထားတော့စိတ်ထဲလုံးမကောင်းဘူး။ဟာဘာကိုဒီမှာဆက်လို့ရှိနေတော့ဘာလို့ဒီလိုဖြုံးစားနေတော့အေးလေကိုငွေရှိလို့ယူရနေမှာပေါ့ဟာ။ဟဲ့နေရလဲခိုးစားနေတာကြာပြီလေ။လာ။ဟဲ့ခိုးတွဲရလေယူရတာကြာပြီလား။ကလေးမရသေးဘူး။အေးကုန်ထားတဲ့ကောင်အမြုံကြီးနေမှာပေါ့ဟာ။ချစ်ကိုသူတို့သွားဆက်ပြီးတော့မနော်သူတို့လုံးလာပြီထားလိုက်ပါကိုရဲ့ပတ်ဝန်းကျင်စာကြည့်လို့ပါပဲမောလို့ရှင်ရက်သွားလိုက်ပြောင်းတိုင်းရှာဘာလဲလို့ဩဒီပါလေးဆက်ဆံရတဲ့ဂိမ်းလေးတူစောင့်နေတာကဟုတ်သေးလေအဂိမ်းနာမည်က 3AA ဂိမ်းနဲ့ 3AA ဂိမ်းနဲ့မှာဆိုလို့ရှင်ဘာဆက်လော့ဂိမ်း၅ပြည့်ဂိမ်းရဲရဲရဲစီစီပဲဂိမ်းနဲ့တခြားဂိမ်းပေါင်း200ကျော်ကိုတနေရာရဲမှာဆောက်လို့ရတယ်မောလုံးပဲတွေကိုလည်းစိတ်ကြိုက်လောင်းလို့ရတယ်တခြားဂိမ်းတွေလိုမျိုးတစ်ခုနဲ့တစ်ခုဂိမ်းပြောင်းဆောက်ရတဲ့ခါကျတော့ရှင်ယူနစ်ပြောင်းစရာမလိုဘူးဆောက်လို့ရတယ်မြန်မာနိုင်ငံမှာစိတ်ချရအောင်ဆောက်နိုင်ပြီပေါ့အဲထိုင်းရမြန်မာတွေတော့လည်းဆောက်လို့ရတယ်ကွာအဆုံငွေသွင်းတွေချောတော့ငွေသွင်းတွေချောကတော့ KBZ Bank KBZ Bay Area Wealth Bank CBP Green Money ကနေစိတ်နှစ်သက်ရာဘဏ်နဲ့ငွေသွင်းတွေတော့24နိုင်လုပ်လို့ရတယ်ထိုင်းရောက်ရှိမြန်မာတွေတော့လည်း SCB Bank ကနေပြောင်းငွေသွင်းတွေတော့ပြုလုပ်လို့ရတယ်ပြီးတော့အတင်းဆက်ဆက်တယ်ခြင်းလည်းဆိုလို့ရှိရင်တော့ Facebook Page မှာ 3AA Gaming လို့ရေးချလို့ရတယ်လို့ Fiverr ဖုန်းနံပါတ်ကတော့3996666666ကိုစာပို့ email လို့ရတယ်ဒါန် ID ကတော့ @388 gaming ဆိုပြီးတော့မှာအပ်ပြီးတော့ email လို့ရတယ်ကိုလည်းဆော့ကြည့်အောင်ဟဲ့ခလုံးမပြန်လာတော့ကျွန်တော်မိမပိုက်ပြရေးပြန်လာလေအော်အင်းအင်းဂရုစိုက်သွားအောင်လေဟုတ်တော်ပြီပြဟဲ့ခလုံးမရလေပတ်စံသာမရှိရကလေးရယူရယ်နော်ဒီလိုနဲ့မွေးလာကလေးရတော့ခါရအောင်ပါပါဟဲ့အေးလေသူတို့ဘာသာသူတို့တော့စားဖို့နိုင်နိုင်မှာဆိုမှာကလေးရထပ်ယူခြင်းဒီယူမြန်နေလားမသိဘူးပြလာကိုပတ်ဝန်းကျင်ဆိုတာဘာလို့လို့ကိုအပြောမလို့ဘူးသူတို့ပြောသမျှတွေကလိုက်ခံစားနေလို့ရတော့ဒီတက်တက်လောက်เสียအလောက်ကိုရှိမှာမဟုတ်တော့အေးကွာကိုတို့ဘာလို့လို့သူတို့ပါဇက်ကောပြောမလို့ဘူး